Hello မင်္ဂလာပါ TechnicAlliance မှာကြိုဆိုပါရစေအခုဗီဒီယိုလေးကဒီ trunking တွေအကြောင်းနဲ့ဒီ trunking တွေထဲမှာကျွန်တော်တို့ wire jaw or cable ကိုဘယ်နှချောင်းဆန်လဲဆိုတော့တစ်ချက်ပြသွားမှာဖြစ်ပါတယ်အခုပုံလေးက PVC trunking ဖြစ်ပါတယ် site ထဲမှာလိုအပ်တဲ့လိုမျိုး site ကိုရွေးချယ်ဝယ်ယူနိုင်ပါတယ်အခုပုံလေးက panel trunking or UPVC panel trunking ဖြစ်ပါတယ်panel တွေအတွက် control panel တွေအဲ့မှာကျွန်တော်တို့တက်ဆင်ပေးရပါဒီဟာလေးက cable tray ဖြစ်ပါတယ် transformer ကနေ MSB တို့ဘာလို့ main cable ကြိုးတွေကိုတည်တဲ့ cable tray မျိုးသားဖြစ်ပါတယ်ဒီဟာလေးက metal trunking တွေပဲဖြစ်ပါတယ် metal trunking တွေလည်းပေါ့တွေကိုလည်း site ထဲမှာအသုံးများပါတယ်ဒီဟာတွေက flexible cable trunking တွေဖြစ်ပါတယ်ဒီ panel တွေမှာအသုံးပြုတာများပါတယ်ဒါတွေက cable tray or cable ladder မျိုးစားတွေပဲဖြစ်ပါတယ်ဒီဟာတွေကတော့ကွန်ပျူတာတွေအတွက်အသုံးပြုတဲ့ဒီ floor cable trunking ဖြစ်ပါတယ်ရုံးခန်းတွေကွန်ပျူတာတွေရုံးခန်းတွေရဲ့ကွန်ပျူတာတွေအတွက်ကျွန်တော်တို့ဒီ installation လုပ်တာများပါတယ်သူကတော့အရင်စီကြီးတယ်လို့ site ထဲမှာတော့တိတ်မသုံးပါဘူးဒီဟာတွေကတော့ room တွေမှာဒီ decoration တွေမှာအသုံးပြုတဲ့ skirting trunking ဖြစ်ပါတယ်အလှမပြတ်အောင်ဒီနေရာနဲ့ floor တောင်ကြားတွေမှာအသုံးပြုခြင်းဖြစ်ပါတယ်ဒီဟာကတော့ PVC consumer ဖြစ်ပါတယ်20နဲ့25 mm ရှိပါတယ်ဒါ PVC flexible ဖြစ်ပါတယ်သူလည်းတလက်မနဲ့ငါမှု size တွေရှိပါတယ်ဒီဟာကတော့ GI consumer ဖြစ်ပါတယ်ဒါက flexible consumer GI flexible consumer ဖြစ်ပါတယ်ဒီကောင်တွေကလည်းငါမှုနဲ့တလက်မ size တွေရှိပါတယ်ဒါတွေက PVC consumer ဆက်တဲ့နေရာတွေမှာအသုံးပြုတဲ့ consumer fitting တွေဖြစ်ပါတယ်ဒါတွေက PVC trunking pipe site တွေနဲ့အကြောင်းအရာ specification တွေကို detail ဖော်ပြတာဖြစ်ပါတယ်အခု trunking site calculation ထုတ်ဖို့ရ example လေးကိုကြည့်လိုက်အောင်ဒီမှာဆိုရင် 10 mm square cable 50အချောင်း50 25 mm square cable 35အချောင်း50 mm square cable 18ချောင်း70 mm square cable 25ချောင်း main trunking site သူတို့စမ်းမဲ့ trunking site ကိုကျွန်တော်တို့ရွေးချယ်ကြမှာပေါ့နော်10 mm square အတွက် area ကို pi square by 4နဲ့တွဲထုတ်တဲ့အခါ 28.227 mm square 25 mm square အတွက် area ကို pi square by 4နဲ့တွဲတဲ့အခါ 63.7 mm square 50 mm square အတွက် area ကို pi square by 4နဲ့တွဲတဲ့အခါ 113 mm square 70 mm square အတွက် area ကို pi square by 4နဲ့တွဲထုတ်တဲ့အခါ 147.4 mm square ရရှိပါတယ်အဲ့ဒီတော့ကဒီ10 mm square အချောင်း50ဖြစ်တဲ့အတွက်50နဲ့မြောက်မယ်25က35ချောင်းဖြစ်တဲ့ကြောင်း35နဲ့မြောက်မယ်50က18ချောင်းဖြစ်တဲ့ကြောင်း18နဲ့မြောက်ပြီး80 mm square က25ချောင်းဖြစ်တဲ့အတွက်ကြောင်း25နဲ့မြောက်လိုက်ပါတယ်သူတို့ရဲ့ total area ရရှိပါတယ် total area က9356 mm square ရရှိပါတယ်အထီတော့ကျွန်တော်တို့ဒီ trunking site ကိုရွေးချယ်မယ်ပေါ့ area of trunking 150 mm square 75 mm square ရှိတဲ့ trunking ရဲ့ area ကိုတွက်တဲ့အခါကျတော့အလျားနဲ့နည်းနည်းမြောက်တော့1250 mm square ရတယ်ဒါပေမဲ့ကျွန်တော်တို့ကဒီ trunking တစ်ခုလုံးမှာဒီအပြည့် cable တွေအပြည့်ထည့်လို့မရပါဘူးအများကြီးထည့်တဲ့ခါကျရင်ဒီကြက်ညိတ်သက်ပြီးတော့ဒီ heat တက်ပြီးတော့ wire short ဖြစ်သွားနိုင်တဲ့အကြောင်းဖြစ်ပါတယ်အဲကြတော့ trunking area ရဲ့45ရာခိုင်နှုန်းဆိုတော့12250ကို45နဲ့0.45နဲ့မြတ်တဲ့အခါ5065 mm square ရရှိပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီ150 85 mm trunking ကိုရွေးချယ်ပြီးတော့သုံးလို့မရပါဘူးtrunking 150ပတ်လေ trunking တစ်ချောင်းကိုတွက်ထုတ်တဲ့အခါ1125 mm square ရရှိတဲ့အတွက်ကြောင့်150 mm square ပတ်လည်ရှိတဲ့ trunking ကိုသုံးမလားဒါမှမဟုတ်150 trunking ရှိတဲ့150 size ရှိတဲ့ trunking ကိုသုံးမလားကိုအဆင်ပြေတဲ့ trunking ကိုရွေးချယ်အသုံးပြုနိုင်ပါတယ်ကျွန်တော်တို့ cable tray တွေကိုဒီ transformer track ကနေ MSB panel တို့ပါ panel to panel main cable ကြီးတို့ကျွန်တော်တို့installation လုပ်ဖို့ရအသုံးပြုပါတယ်
ဒါလေးက cable tray size အတွက်တဲ့ဒီ example လေးဖြစ်ပါတယ်300mm square ရှိတဲ့ cable ၄ချောင်းကဘယ် trunking size မှာသက်ဆိုင်ရမလဲဆိုတာတွက်ချက်ထားခြင်းဖြစ်ပါတယ်ဒီ 300mm square cable ရဲ့ overall diameter က 28mm ရှိပါတယ်ရှိတော့ကျွန်တော်တို့ cable tray တက်စင်တိုင်းမှာဘယ်ဘက်မှာလဲ cable တစ်ခုစာညာဘက်မှာလဲ cable တစ်ခုစာခြံထားပြီးမှကျွန်တော်တို့တက်စင်မဲ့ cable ကိုအလဲကနေတက်စင်ပေးရပါမယ်အဲ့ဒါကြောင့်တွက်ချင်တာက 28mm ၄ချောင်းဆိုတော့သူ့ကိုဘယ်ညာနှစ်ဖက်စာခြံထားပေးအောင်ဖြစ်တဲ့ကြောင့်28ကိုဒီ6နဲ့မြောက်တော့ 168mm ရပါတယ်အခု 168mm tray size ရတဲ့အခါကျွန်တော်တို့က8လက်မ203.2mm ရှိတဲ့ cable tray တစ်ခုကိုဝယ်ယူအသုံးပြုနိုင်ပါပြီကျွန်တော်တို့ဒီ trunking size တို့ဒီ tray တို့baby ကွန်ပျူတာတို့စားတဲ့ electrical calculation တွေကိုအခုဒီ phone software app လေးနဲ့တွက်ချက်ရယူနိုင်ပါတယ်ကျွန်တော်TechnicAllianceကဖွင့်လှစ်ထားတဲ့ electrical online course ကိုတက်ချင်နေဆိုရင်တော့အခုဖုန်းနံပါတ်0940268889ကိုဆက်သွယ်မြင်မြန်တက်ရောက်နိုင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်